ကျမတို့ကထင်တာအာဖရာသခင်ကတော့နော်ဒီအမှုတော်ဆောင်ဆရာဆရာမတွေပဲတုံးမှာပါစကားပြောစွန့်ရည်ရှိတဲ့လူပဲတုံးမှာပါဒီနေ့ကျမတို့အဲ့လိုထင်နေတယ်တကယ်တော့ဖရာသခင်ကတုံးတဲ့ပုံစံမတူပါဘူးအာမင်ရှမာရိမြို့ကပြောမယ်ဆိုရင်ဒီရန်သူတွေပေါ့နော်ရှုရိတက်တရားဝိုင်းထားတော့သူတို့ကအပြင်ကိုထွက်လို့မရအောင်ဒါကြောင့်သူတို့ဒီမြို့ထဲမှာပဲနေနေရတဲ့အတွက်ကြောင့်မလို့အပြင်လည်းမထွက်တော့ဒီလူလူလေ
ငါပို့ပြီးမှဟိုဘယ်လိုလဲပို့ပြီးအတင်းချက်ထဲဘဝကိုရောက်လာတယ်ထင်တယ်အဲ့နဲ့သူတို့လေးယောက်ကစပြီးမှတိုင်ပင်ကြတယ်ငါတို့တဲ့ငါတို့ရှမာရိမြို့ကိုသွားမယ်ဆိုရင်လည်းငါတို့ငတ်ပါတဲ့ရှမာရိမြို့ကဘာမှမရှိတော့ဘူးတဲ့ဒီနေ့မှပါတွေ့ရလဲသူတို့ရဲ့ခက်ခဲတဲ့ဆုံးဖြတ်ချက်ဒီနေ့ကသူတို့ကဒီညဝင်းငါတို့မထိုင်နေဘူးရန်တူစီတောင်းစားရအောင်ဆိုပြီးကသူတို့အသက်ကိုအလဲထက်လုပ်ပြီးသွားတဲ့အခါမှာသူတို့ပါတွေ့ရလဲဆိုရင်ဖျားတကယ်တော့လုံးတာဖြစ်တယ်တင်းကိုယ်တိုင်ကတီစီညပါတင်းကအဲ့ညဘက်ငါမနေနေဘူးငါထွက်မဲလို့တင်းထွက်လာတဲ့အခါမှာဖျားတကယ်ကအလုံးလုံးလာတာဖြစ်တယ်ဖျားကောင်းချီးပေးဖို့ဖြစ်လာတယ်ဖျားရခင်ကဒီလူလူလေးယောက်ကိုတဘောကြပြီးလှုပ်ပေးတာဘာလှုပ်ပေးလဲဆိုဒီလူလူလေးယောက်ကလာတာကိုနော်ရှုရိတတ်တွေကဝေါ့နော်ဒီရှမာရိလူတွေကအဲဂရုလူတွေနော်ပြောပါစေအေထရီယာလူတွေသူတို့စစ်သားတွေနဲ့အများငါတို့လာတိုက်ပြီးဆိုမှအတန်ကိုကြားစီတာဖြစ်တယ်မိတ်ဆွေကြီးအတန်ကြားတဲ့အခါမှာရန်လူတွေထွက်ပြေးတာဖြစ်တယ်ဒုတိယချက်အနေနဲ့ကျွန်မပြောပြချင်တယ်သူတို့ရောက်တာနဲ့ရှုရိတတ်ထဲမှာရန်လူတွေဘူးမှမရှိပြေးတာလဲသူတို့ဘာလုပ်လဲဆိုအရင်ဆုံးစားတာဖြစ်တယ်ဒါပေမဲ့ညနေလဲစောင်းလာရင်သူတို့မှအထဲမှာအတိတ်ခုရောက်တာဖျက်စကားပြောနမနစ်ချက်ဖျက်စကားပါပြောလို့ဆိုဒီနေ့ရတဲ့ဒင်းကောင်းတဲ့ဒီနေ့ငါတို့ကောင်းကြည့်ရတဲ့အရာကိုတဲ့ဒီနေ့ရှမာရိမြို့မှာရှိတဲ့လူတွေမပြောဘူးဆိုရင်လည်းတစုံတစ်ခုမကောင်းတဲ့အရာတစုံတစ်ခုရောက်လာလိမ့်မယ်တဲ့ဒါကြောင့်မငါတို့လည်းနော်ရှမာရိမြို့မှာရှိတဲ့လူတွေတော့ပြောရအောင်ဆိုပြီးသူတို့ဆုံးဖြတ်ချက်ချခဲ့တာဖြစ်တယ်ဒီနေ့မှာကျွန်မတည်ယူမိတဲ့အရာကပါလို့ဆိုရင်ဒီနေ့ကျွန်တော်ဆက်ဖစ်မဖြစ်ဖို့လိုအပ်တယ်။တကူကောင်းမဆန်ဖို့လိုအပ်တယ်။ဖခင်အစ်တို့ကောင်းကြီးပေးရင်ဒီနေ့တင်ဟာတင်းနဲ့ဆက်ဆိုင်တဲ့လူတွေကောင်းကြီးပြန်ဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်။ရှမာရိမြို့မှာရှိတဲ့ဟိုးတကားကိုတော့ပြောတယ်။ရှမာရိမှာမြို့မှာရှိတဲ့သူတွေရှုရစ်တက်မှာငါတို့ဝင်တာဘသူမှမရှိဘူး။ဘသူမှမရှိဘူး။မြန်မြန်လာစားကြ။မြန်မြန်လာကြလာသိမ့်ပိုက်ကြ။အတကုံအော်မှာဖြစ်တယ်။ချမ်းဆောင်ကနှစ်ချိန်ရေးထားတယ်hit jor တဲ့ hit jor တဲ့ you စကားပြောတာမဟုတ် hit jor တဲ့အားထုတ်ပြီးပြောတာသူတို့ပြောတဲ့ခါမှာတဲ့နန်းတော်မှာရှိတဲ့ရှင်ဘရင်ကြားတဲ့ကြီးပြောတယ်တဲ့မိတ်ဆွေတည်င်းကောင်းကိုရှင်ဘရင်ကြားတဲ့ကြီးပြောဖို့ဘုရားလိုရှိတယ်အာမင်တည်င်းကောင်းတွေကိုကျွန်မတို့ပြီးမှရှိတဲ့စိတ်ယုံမှရှိတဲ့လူပဲခေါ်မယ်လို့မတွေးပါနဲ့ရှင်ဘရင်နဲ့ကြားတဲ့ကြီးငါတို့ခေါ်မယ်တိုင်းပြည်နဲ့လူမျိုးတွေတည့်တဲ့ကြီးငါတို့ခေါ်မယ်တမန်တော်တွေကြားတဲ့ကြီးငါတို့ခေါ်မယ်မိတ်ဆွေဒီနေ့မိတ်ဆွေတင်အခုအဝေးပြောနေတဲ့နေရာတင်လုံးဆောင်နေတဲ့နေရာဒီနေ့နောက်ထပ် update လုပ်ပါ hallelujah အာမင်ဒီနေ့ကိုယ်နဲ့ပြည့်ရလို့ပဲဖခင်ကိုတည်တာမဟုတ်တိုင်းပြည်နဲ့လူမျိုးဒီနေ့သမထားတယ်လူကြီးတယ်နိုင်ငံနဲ့မြို့တွေဝန်ကြီးတွေအစားကြားလာတဲ့ချိန်ဖခင်ကြောင့်ရှိအောင်ဖြစ်တယ် hallelujah အာမင်ဒီလူတို့၄ယောက်ကပြောတဲ့အခါရှင်ဘရင်ကြားလာဖြစ်တယ်ရှင်ဘရင်ကြားတဲ့အခါမှာရှင်ဘရင်ကဘာဖြစ်လဲဟုတ်လို့လားလို့မပြောဘူးဘာဖြစ်လဲရှင်ဘရင်ကလည်းဘာဖြစ်လဲသူ့အဖွဲ့ဝင်တွေအားလုံးနဲ့အဲ့ဒီရှုရိတက်တဲ့ကိုသွားပြီးမှယနေ့အမရှိတဲ့အစာတွေအားလုံးကိုသွားယူကြတယ်တိမ့်ပိုက်ကြတယ်စားတောက်ကြတာဖြစ်တယ်ရှမာရိမြို့ဟာဖခင်ရဲ့လူမျိုးတွေဖြစ်ပါတယ်ဖခင်ကိုချစ်တဲ့လူတွေဖြစ်ပါတယ်မိတ်ဆွေဖခင်ကလည်းသူ့သားမျိုးအရန်ချစ်တဲ့ဖခင်ဖြစ်တယ်ဒီနေ့ဖခင်ကျွန်တော်ကိုဘာပြောလဲဒီမှာဒီမှာရှိလို့ဖခင်ပြောချင်တယ်ဖခင်ကလည်းအချိန်ပြင်ဆင်ပေးတော့ဖခင်ဖြစ်တယ်အာမင်တင်လို့အချက်တွေကိုဖခင်အချိန်မီပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်